ဝိပဿနာဆင်ញင်ရအောင်ရောင်ထားတဲ့ခန္ဓာအင်းကြီးကိုကျမ်းပြေပေါ်မှာအကြာနာနာစိတ်တိုင်းကြပြေပြောင်းလျောင်းထားပါကောင်းနေမြင်ပါစေနဲ့လျောင်းထားတဲ့ခန္ဓာအင်းဟာပြေပြီးပြီဖြစ်ပါစေသိကြစစ်ပါလက်ကိုရင်မပေါ်မတင်ထားပါနဲ့အောက်ကိုဆန်းဆန်းလေးအလိုက်သိမ့်ပြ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 စွန့်ထားပါတေချာစစ်ပါအောက်ကအခင်းတွေညှို့ညွရဲ့လားစိတ်ရဲ့မကြင်တတ်ဖွယ်ရခုတာတွေအဖို့အထစ်တွေရှိသေးရင်အခုနေပြင်ပေးပါအခက်ခဲပါရှိလဲရှင်းပါစိတ်တိုင်းညရင်စင်းွက်ရှိတယ်တေချာပြင်းပါဒီကျင့်စဉ်အဖြစ်ဒီနေ့သေအောင်တတ်တဲ့ခါမှာသေတဲ့ခါဘယ်လိုသေရမလဲခန္ဓာရဲ့သေအောင်တတ်နေတဲ့ရစ်ဆက်နေတဲ့ဒုက္ခဝေဒနာပေါ်မှာစိတ်ကလေးဟာမဆက်ဆံမနဲ့လွတ်ပြီးတော့ဒုက္ခမှာငြိမ်းပြီးတော့အသေးတောင်ဘယ်လိုသေရမလဲလို့ပြင်ဆင်နေကျင့်စဉ်အလုံးမအရေးကြီးပါတယ်တတ္တဝတိုင်းဟာဒီခန္ဓာကိုမစွန့်ဘူးငါ့ကိုဆိုပြီးဆွဲပြီးတော့ဒိဋ္ဌိအဖြစ်ရာဂအပြင်ကြိုက်ခဲဆွဲထားတယ်။တေအောင်တတ်နေတဲ့ဈာရေရတော်မှလိုက်ပြီးတော့ငါ့ကိုယ်ဆိုအတင်းဆွဲတော့ဝေဝေးလက်နဲ့ကြိုင်နာသလိုကိုယ်ကကြိုင်နေမူဝေးကကြိုက်ကြိုင်လေးအစိုက်တက်လေးပဲတတ်နေတဲ့ဒီယုတ်ကြီးကိုငါ့ကိုယ်လို့စိတ်နဲ့ညှို့ချုပ်ဆော်ပြီးဆွဲထားသည်မြစိတ်နဲ့ဆက်ဆံထားသည်မြခန္ဓာရဲ့အနေဆက်တဲ့ဒုက္ခရပြီးတော့ဆင်းရဲတယ်။အဲလိုနဲ့တတ်တော်ရီခန္ဓာဒုက္ခကိုလွှတ်အောင်မသိပဲနဲ့အော်ဟိညင်းယူပြီးတော့လူလိမ့်သေးသွားတဲ့တတ်တော်များလာပြီ။အဲ့ဒါဘာဖြစ်လို့လဲဆိုတော့အသေးမတတ်ဒီခန္ဓာအင်းရက်ဆက်နေတာသေအောင်တတ်နေတဲ့ဂျာရဲရသေအောင်တတ်တဲ့ယုတ်ကြီးကိုငါ့ကိုဆိုပြီးအတင်းလိုက်ဆွဲတာအဲ့လိုဆွဲတဲ့ကြောင့်ဒုက္ခကိုသွားကင်တော့မီးသွားကင်တော့မီးနှိမ့်ဆက်မှုလောင်ကျွမ်းမှုပူလောင်မှုခံစားရသလိုရက်ဆက်တက်ပြနေတဲ့ခန္ဓာအင်းကြီးကိုသွားပြီးစိတ်နဲ့ဆက်ဆံရင်ဆင်းရဲတာရလိုက်အဲ့ဒါကြောင့်မလို့အဲ့ဒီခန္ဓာအင်းကိုစိတ်နဲ့မဆက်ဆံမင်းနဲ့လွတ်တော့အောင်လက်တွေ့အသေးသေးနန်းပေးတဲ့ကျင့်စဉ်ဖြစ်တယ်။နောင်ကျိမဲ့ကျင့်စဉ်နဲ့ကြရင်လေအဲစလ2019ရောင်းတိုင်းဒေသကြီးမင်္ဂလာတော်မြို့နယ်ကုန်းလဘုံဆင်မြတ်ကြီးပါတိုက်ခွဲမှ3နှစ်တင်းဥပဒနာဓမ္မရိပ်သာဆေးရဒိဋ္ဌံတရားစခန်းစကောင်းဝင်လူဦးရေ433ဦးအယုဇုကမ္မထာမြင်ဦးရ188ဦး39ကရတမြင်တာ15ဦးဒါကမ္မထံက189ဦးအတုဘကမ္မထံ22ဦးနာကမ္မထံမြင့်ဦးရေ18ဦးစုပေါင်း422ဦး69ရာခိုင်နှုန်းယဟန်ယောဂီနံပါတ်1မဟာစီလေဒီကမ္မဌာနစရိယာဆရာတော်အနေနဲ့ဘုရားတပည့်တို့ဒီနေ့ပြတဲ့ကျင့်စဉ်မှာ3နာရီလျောင်းပြီးကျင်တာဆရာတော်စိတ်စီးရင်မရှိပါဘူးမရှိပါဘူးအယုဇုကမ္မထာမမြင်လားဗျာမမမြင်ပါတယ်ဗျာအဲ့တော့ဒုက္ခဝေဒနာပေါ်မှာတိမခံခြင်းနဲ့ဒေါသဒုက္ခအယုံကိုဒုက္ခအယုံဖြင့်အစားထိုးလို့တဲ့အဘိဇ္ဇာအဘိဇ္ဇာဒေါမနတခွာပြီးကျင့်ရမယ်လို့ဘုရားရှင်ဟောတာတော့ဘုရားတပည့်တို့ယနေ့ကျင့်တဲ့ကျင့်စဉ်သည်ဘုရားဟောဒေသနာဘုရားအလိုနဲ့အံကိုက်မှုရှိမရှိဆရာတော်ဆုံးပြတ်ပေးပါဦးဗျာအံကိုက်မှုရှိပါတယ်ဗျာရှုမှတ်ရတာလဲသဘောကျမှုရှိပါတယ်ဗျာအယုဇုကမ္မထာမြင်တော့
ဒီအယူကြောင့်ယူခဲ့ထုံကြောင့်ထုံခဲကြီးကိုကြည့်တော့ငါပဲသူပဲပုဂ္ဂိုလ်တ္တဝါပဲဆိုတဲ့ဒိဋ္ဌိအပြင်ဘုန်းကြီးဆွဲလို့ရသည်လားပြောဒီအယူစုကမ္မထံဆရာတော်မင်ကြတဲ့ကံမှာရှုမှတ်ကြည့်တဲ့ကံမှာဒီအယူစုကမ္မထံရဲ့အပေါ်မှာဒါသဘောတဘာဝကြီးလွမ်းမုန်နေတာတွေ့ရပါတယ်ဗျာပုဂ္ဂိုလ်တ္တဝါတော့ရှုလို့မရတော့မှန်ပါဗျာဒါရှုစေဖို့ဗျာတတင်းကအဲ့ဒီအယူစုကမ္မထံအာယ
Tayayin Tanna Matayayin Dhoda Aku Yuzu Kamatam Yino Tayayin Tanna Ne Matayayin Dhoda Sude Siti Aoudu Siti Philu Yadi Lapya Mabhya Bhabhya Suman Nire Adi Bhaji Bhare Mama Bhya Bhari Bhuru Vado Mowa Bho Vetni Bhinai Mare Ategu Shoma Bhoa Ma Bhoa Ma Gulu Bhabhi Mama Bhya Okay Tabi Aku Thopo Rebo Ma Siyaro Nine Tabo Dui Bhala Bhya Mama Jina Bhare Bhya Okay Aero Deya Jime Yogi Di Tabi Aku Yeda Aku Jane Adagilamata Niyoga Yilu Dilu Biyoja Le Dilu Le Si Biro Dichu Jau Biro Mala Yevulu Siwa Le Bhya Aero Siyaro Nine Dibo Ma Bhalu Miyan Bhyan Biro Ame Si Lu Bhala Bhya Tabi Aku Diolahu seasonnya kama, soan dekai ya, tadi dua ni lah cawap ya, tapi me, cawap macam ni saja, dua dini mabe, biro kribe biro lage barai, kalau biro tu juga le kribe biro, kribe macam ni dua dini tu labi on labi atau barai ya, kalau, desa ya, semua yang ni yari ma, aju jiwa le, degaran si le, di luar yari ma. Labiro atau yang le yogi di utu yang le, wamiau siapa bapa? Tergerak di luar ni ama, nyamai sahaja tu yang le, awas siapa bapa? Ero di nyamian loga maro, abiori ni dah, songta biro, abiori naugu lay ni jare dua, di luar ye dari mal labiro, tergerak atau jie, kena dah siapa bapa? Jojo juri, mili meru naya. Jangan ini sura, biro sejauh luar itu ya. Alam taruh kau. Muda yogi nombor 20, angkara muka pahau leri. Jadi ujung tu jadi tunai liang ni, wujud nani tanah teringat jadi, jenis bawa ni kai tunai liang na, sesiapa musila. Tunggu masih bawa ya. Kai ka doha rosi je yoma, siapa doha sila. Masih bawa ya. Kaika dhokha virana bhoma tima khanjine dhodha ji dhodha oyen chowa dhodha sopi talo ne tenjom yolo yavamla Miyao Miyao Then loba ka le bhelova le re di dhokha yo jiko dhokha yo apshe lojina loba araka achanza ay loba jan dhodha janjiko ayyem paya khwaya mabho and dhona iliyao no di loba jan dhodha janjiko khwara saima lumyang hum yae la Ya baik ya. Lautan biar ini sedih sedih lah. Lautan masih bau ya. Tengok ya. Malu biar orang tengen kena sedih lah. Tengen kena masih bau. Masih. Siapa? Babi lu leh sura. Siku tenaga lu mianu. Tengok ya. Ayah nak tenaga bau ni gua ekhan lagi. Tenaga bau ni gua ekhan lagi. Abi lu leh sura. Tenaga asing gay ni lu sika. Tenaga leh dia ni malu aku. Aku lu tenaga ni ama bivu ni. Tenaga emak kami ni, sunsur bi sausu leh do, sausu deh menyangga, kain dua do, tenaga ni ada di lah. Ya lah, bukanya. Bukan nani tenaga di lah. Gua bukanya. Kau nabi ni si nadi lah. Mana bukanya? Ayo so ini nawa bukan ada lain, dua hari, lima hari, pide. Aku pide lah. Kau nampi bukanya? Pide siapa mesin, pide siapa sih orang lah? Mesin bukanya? Pide semua dua orang lah. Mana bukanya? Ayo tu kau macam apa ni lah? Ni mana bukanya? Uzin ya kanai, yoga angbi lu ya. Angbi ya berapa? Angbi, pengin sih dila. Pengin sih bau ya? Pengin sih. Yuzu berapa ya? Ada lagi ini nih. Tambah lagi ye mi, binyal lagi ye mi, dua jom lagi miaro. Jadi jauh deh jenis mo, jauh kan biro. Jangan biar tadi, mesti dira bokuri lagi belu, biogen ya surali, mesti bau. Tapi orang siaro pucara niya, amalan ticara, atuk deh niya malay, amalan gua tiaw deh. Amalan tu terpakai, elu tiri caca atau sesi jemar pia, alam orang itu orang tight home apa pia? Taruh kau.
有那么些人啊，蘑菇怕熬的，这个也别拉头的嘞。都都闹呀！这个也在公园对着我比鸟，在那里对着那边。现在今天今天妈妈都那聊那深夜了。深夜玩不呀？深夜哦，深夜木敲门有了。敲门嘛？哎，深夜木敲起了。老个人呢，对路线不知道公路是干嘛，东路不的。妈妈不要。第几阵十年没压根了，家家聊没说，老个人呢对着，有没干没，弄没皮没皮没拉乌啦，皮拉，这里漏没那个啦，漏吧，啊我漏对啦，漏着皮，漏着，嗯，有这个没长毛棉啦，棉毛的皮啊，啊有这棉了，要家棉毛不够大的话，细些漏，代替阿片干漏呀，大家的老板在哪干漏呀的啦，没需要，没今年的多大的嘛，那路木阿古都这里木漏呀的啦，木漏没有了吧，没有了，阿古都这里抽不着乌啦，抽大了的皮啊，这个一地拉拉把抽起弄拉拉的，阿古都这里就抽抽起弄的皮拉拉的。但是阿古子的呀，巧教南疆也比了，南疆么也比了，各个松江人了。松江人嘛了，偏。给阿龙打入口房。第二些药剂能把那些巧，他妈是的呀，妈是药剂的。下一年呢，今年的呢，今年今年不嘛，都靠为了那嘛，边北部落地了。没落着吧？没落着。没比没人了，你说新业了，强大了？新业吧，没新业了。不如人的话，我人的话，努力啊，大忙努力啊，为哪点来人，比比嘛，得大的，强大的。没比伢人，没人来。啊，我是啊，一比比不努力了。没努力吧？没比没人，你说新业了，强大了？强大吧，这边。啊，我是啊，一看那些都看那人生，你看吧，都看那现实的多大的，勇敢劲的老板的股。阿里塞的个马来药粉呢，专门送了来用，新鲜不稀的啦。没稀了吧？是啊，伊这个大篱笆旁边呢，干嘛？地方呢，对的干嘛？啊，苦路白修来用，垮来没水用，地里帮忙新鲜不稀我们啦。没稀了吧？地也嘛浇地啦。没浇着吧？没浇着不嘞？棉刷便宜，咱米料便宜多少米？地也嘛没浇着不说啦，多大帮不顾人呢？巴拉瓦尾巴子那不顾人嘛，表奶拿嘞，巴里多嘛稀巴嘞。妈妈别。下一年呢，我今年的有几条不露面，在东北受到过小包。这比如啊，我啥东西啊？这比如在帮店里问那边，这比如啊，那个交流没问别个边，啊，我都都家来了嘛，啊，对不哈？你看那位是过个那龙对面了嘛？他爱交比如第一道，没什么的，就在比如问别个那边。阿古这边老板，咱那包谷苗嘞，阿罗没交盘嘞，得不好，你那么你干你的手笔哦，没骗门的，第第二代股浑身金毛嘞片。给阿龙打入口吧。苗族民有一那么厉害的是迷人，有几个垃圾哪嘞？苗族公娃吧片。苗族公娃，这都哪一聊哪，有几个看那娃娃呢？没老板你啦，生意啦，强大了。啥玩意儿生意吧这边？啥玩意儿？吉利大哥没在的咯，吉利大哥你咯，巴这边、家这边不？对嘛呗。那着吉利大哥在着，那一娃的家家着，吉利大哥瞧过着，那着生意的是包的啦。没包着包呗。包不了生意的是没包啥嘞？在哪？瓜瓜路，在那西马，在那各款梅亚路，何必呢？西马在那各路线，那个都要学苗的，萝卜多大，梅子里啊，马那里，皮娃那里，那个阿彪那一带拉拉的，何必呢？哎，说今年南疆慢呢，马的是啥？把我打慢慢的，在那我棉布也，在那我花布也，在那我大布也，何必呢？在那大路这里啊，花大比的开着了，在那嘛路多啊着。二十四个里啊，在那跟了担心的这点啊，谁家屋头里撇多的？哎，叫他嘛，要给盖上六百的那的里边成，是不是？内地多看那个娃修着，有的大的，叫的棉麻了，棉麻了呗，棉了，露棉了，露露地的了，没地了吧？没地了。二里两兄妹说，阿飞没没没洗的了，没洗了吧？阿飞没没洗，但有人在楼下玩不啦？没压着吧？没压着，但有人比较娇，南疆压没抓住了，压吧。把不是一路的嘞，好比喏，这一代看嘛，大水的米水，大一嘛苦一片，软片，姜片，橘一片，啊，苦着，第一水的压力够漂吧，不压个，水的压力漂吧，是吧？啊，水不漂漂嘛嘞，是着，
所有的阿勇哥，阿妈妈咪咯，妈咪咯，所有啦，阿哥所有阿勇哥，阿妈碰起来着，所有的阿些的啦。没事了吧？所有。好啦。巧啊！哎，阿拉呗。格里达达帮所有巧帮，好比喏，他没搞得啥个，阿妈咪话比，阿拉没见阿弟的，包括的，有几的，不如带动没事啦，小宝。 อาสาวัยนอนในเนกกะกะมาเสียรอบยาเอ้ปูชาจะได้ไรนามาโซยอาคาเกมาชีเตียจินจันไนมาบะเบียโอเคอารมณ์ดารุกบองสุชีก็จะรู้เวทจะทำให้หนูมูเรียไทยโอเทนาเวทวิมาเลกินวาท่านใดไม่ยอมใจมูใดดู Mamu ki se ne na, ne te bem shi varga, te bi poayu ilan po.